ngeng was wan le ge kuro kung ngan le no amen mi mu nai aung tat to tu ma kaung to a chan si lo ko pi sa to tu i chang chok sin no pu ne sin no pu ne to pyo ta le amen no apo apo ma so no a lei ma so no thar pya na mwe ya si si no tu ro ပြုတ်တယ်စိတ်နှလုံးဟောတော့ပြုတ်တယ်စိတ်နှလုံးအလိုဖြစ်ဆုံးတော့ဖြစ်ပြီးတော့အာမင်ခရတာဖြစ်နေလို့ဆိုရင်ကျွန်တော်ရောရှိတာစိတ်နှလုံးကိုပါတဲ့ကိုယ်ကိုယ်တာပဲဖြစ်ဖြစ်ကျွန်တော်တို့ဟိုလောကတွေဖြစ်လာတဲ့အချိန်ဘယ်လိုလုပ်ရမလဲဘယ်လိုလုပ်ရမလဲဘယ်လိုဖြစ်ရှင်းမလဲဘယ်လိုဖြစ်ရှင်းဘယ်လိုလုပ်ဘယ်လိုလုပ်ဘယ်လိုလုပ်ကျွန်တော်တို့မပြီးနိုင်ဘူးတရားတာသင်ပြီးတော့ရှင်းနေတဲ့အချိန်ဘာမှမလုပ်ဘူးတရားစီပါတန်ပြီးလားအင်းတရားနဲ့ကြောတယ်အင်းဒီမထုတ်ရှားနေတော့ဘုရားကထုတ်ရှားအာမင်ဘုရားကအလုပ်လုပ်စေသင်ကရန်တိတ်အလုပ်များသွားရင်ဘုရားအလုပ်လုပ်တော့အင်းအဲ့တော့ဘုရားအဲ့တော့ကြောင့်ဘုရားနဲ့မွင့်ရောချင်း ဆိုတဲ့ဟာဒီစာ38ခုကျွန်တော်ကျမ်းပိုက်တော့မြင်တယ်ဘာလို့ဆိုတော့ကျွန်တော်တော့အနေနဲ့ကာဟောဖြစ်နေအင်းအော်ကိုပါတာကိုပါတော့လှုပ်ရှားတယ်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 ကိုပါမကိုလုံးမအာမင်ကိုပါတော့ကအားလုံးပြည့်စင်ပြည့်တာအာမင်ပြည့်စင်ပြည့်တာအင်းအဲ့တော့ကြောင့်ငင်ဝတ်စွာနေလို့ဟာခါနဲ့ဆက်လို့ ได้เต็มอืมได้เต็มอาเมนเกมมาเนี่ยกันต่อไปอ่ะอะไรสักอย่างฉันเอาแต่ตาเอ่อตาชอบฉันเอาแต่ตนาแท้มานี่จันทร์แท้กับเนี่ยนั้นป่าตัวได้จันทร์แท้ขึ้นอาเมนอ่ะจ้ะอ๋อกูรอฉันเอาบ้ามาไม่ลงไหนดอกกูฉันเอามาตัดไหนดอกกว่าลงมาตัดไหนดอกกูรอชื่อแล้วฉันเอา อ่ะไล่กันอืมพวกอ่ะพวกอ่ะอารมณ์ก็อ่ะไล่กันอาเมนพระเจ้าก็อโลรสิกันได้เราก็ไล่กันพี่อาเวอะเราจะพระพระชื่อมาตีพี่รออารมณ์ชุบในสมเพียวอืมพระก็เฉิงตาเนี่ยพระก็ไปอารมณ์ลงไปสิอาเมนเราก็จะตามมาเลยอาเมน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 อาเ
Hallelujah. Hallelujah. Amen. Amen. Hallelujah. ဘာပြရှင်ကိုယေရှုတင်နာမှာတော့ကိုချင်းမပိုင်။ဟောကိုရော၌ကိုရောဤလူဟာတန်ဖိုးရှိဆုံးဖြစ်တယ်။ Amen. ကိုရောဘာပြယေရှုဆိုနေကျွန်တော်တို့အသက်ရွယ်၌ကိုရောဖြတ်စကားပြောပါ။ကျွန်တော်အသက်တာ၌ကိုရောဖြတ်စကားပြောပါ။ Amen. ယေရှုတင်နေ။ကိုရောကျွန်တော်တို့ရဲ့ကျမ်းမာခြင်းနဲ့ကိုရောလည်းတင်ပါလို့ရှိတယ်။ကျွန်တော်ဆောက်တော့ကိုယ်လည်းကိုရောလက်ထံမှာရှိတယ်။အာမင်။ကျွန်တော်တို့ချွန်ရဲ့အသက်အမှုခံတဲ့ကိုရောလက်ထံမှာရှိတယ်။အာမင်။ဒါကြောင့်တော့ကျွန်တော်တို့ရဲ့နေချင်းထိုင်ချင်းတွားချင်းနာချင်းအားလုံးကကိုရောပြလက်တော့ထံမှာရှိတဲ့အတွက်ကိုရောအမှုပြုတယ်။အာမင်။ဘုရားကင်းဆက်တင်တဲ့ဘုသူဆောင်ပါလေ။ပေးတဲ့တော့ကြောင့်ယေရှုပြန်မဆက်လက်ပြီးတော့အာမင်။ကိုရောပြအမှုပြုတော်မူပါ။အာမင်။အာမင်ကိုရောဒီဥကောင်းအနေနဲ့ကိုရောဖျားအဆုံးပြုတဲ့ကိုရောဖျားတန်ဆာဘလတ်ဆာဘလတ်ဖြစ်လဲဆက်ကြည့်လာတော့ကျေးဇူးတင်ပါတယ်အာမင်ကိုရောအချင်းဖြစ်နိုင်တော့ရမရှိပါအာမင်ကျွန်တော်ရရခတ်တဲ့တတ်ဆွမ်းနိုင်ပြီဖြစ်တဲ့ကြောင့်ကိုရောအားဖြစ်ကျွန်တော်ဆက်ပြီးတော့မှတော်တော်ဝင်ပေါ်ကြပြဟုတ်ဆုံးပါအာမင်ကိုရောတော်တော်ဆက်ဆက်တဲ့ယေရှုခရစ်နာမတော်ဆုတောင်းပါတော်ပါခင်အာမင်ဟာလူးယာဒီလိုမျိုးတင်ပါတယ်နှုတ်ဆက်မယ်ဆရာနှုတ်ဆက်မယ်ဟုတ်တယ်ဆရာမအုပ်လာလဲတဲ့အတွက်လာစုတောင်းပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ဖန်ရှင်သားရဲ့အုံပြုပါစေThank you.
ကျွန်တော်ဘဝအတွက်ယုံကြည်မျောလေးရာဩဘဝတစ်ခုလုံးအတွက်ယက်တီပေးသူငိုရိုချိန်နေမှာသူကူညီကနေသိချိန်တိုင်းအမောင်းလန်းစားပြောက်ချိန်မှာကိုယ်တော်အလေးနဲ့ဆွေးခေါ် you feel let the moment to ya da the can't you allow me to pull when he go again the can't you allow me